2014ခုနှစ်ကကျင်းပပြုလုပ်ခဲ့တဲ့ AFC Challenge Cup ပြိုင်ပွဲမှာမြန်မာအသင်းက Asian Maritime အသင်းနဲ့တွေ့ဆုံခဲ့ပါပြီ။မြန်မာအသင်းကရန်ပိုင်၊တီဟာစီတူ၊ငိမ့်ချန်အောင်၊ကျော်ကိုကိုတို့နဲ့ပွဲထွက်လာခဲ့ပါပြီ။အဆိုပါပွဲစဉ်ကငိမ့်ချန်အောင်ကမြန်မာလက်ရွေးစင်အသင်းအတွက်ပထမဆုံးပွဲစဉ်ဖြစ်သလိုအသက်18နှစ်သာရှိသေးကြောင်းလည်းသိရပါပြီ။ပွဲစလာနေကျော်ကိုကိုဒေးဗစ်ထန်တိုရဲ့တိုးအားကိုမြင်တွေ့ခဲ့ရပြီးအလွန်ကောင်းမွန်တဲ့မြမအသင်းရဲ့ကစားပုံကိုလည်းမြင်တွေ့ရမှာဖြစ်ပါသေးတယ်ဝေကစားချိန်2မိနစ်မှာဒေးဗစ်ထန်နဲ့ကျော်ကိုကိုရဲ့ဂျဲလုံကနေကျော်ကိုကိုရဲ့ကြံချက်တိုင်ဖက်ကိုတမပုတ်ထုံနိုင်ခဲ့ပါသည်ဝေကစားချိန်3မိနစ်မှာဒေးဗစ်ထန်ရန်ပိုင်ကျော်ကိုကိုရဲ့တွဲလုံးကနေကျော်ကိုကိုဒေးဗစ်ထန်ရန်ပိုင်ရန်အောင်ကျော်တို့ရဲ့ထက်စင့်ကံချက်တွေဖြင့်မော်လတိုက်အသင်းကိုဖိအားပေးကစားခဲ့ပါသည်ဝေကစားချိန်16မိနစ်မှာတိန်းစောကျော်ကိုကိုမင်းမင်းသူတို့ရဲ့တွဲလုံးကနေဒေးဗစ်ချန်ရဲ့ပေးပို့ချက်ဂိုးရရှိရန်နှိဆက်ခဲ့ပေမယ့်ပြိုင်ဘက်ကိုသမားခက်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 ဖန်ယူနိုင်ခဲ့ပါသည်။မော်ရတိုက်အသင်းရဲ့ဖရီကစ်ကံချက်ကိုလည်းတီဟာစီတူပေးထုတ်နိုင်ခဲ့ပါသည်။ဝေကစားချိန်27မိနစ်မှာတိန်းစောကဘောလုံးကိုရှင်ပန်းနဲ့ထည့်ပြီးရှင်ထုတ်ခဲ့ပြီးမိဝင်းနယ်တိုင်ကလက်ထည့်ရေးဆိုပြီးနှဝါတမီနဲ့ထုတ်ပယ်လိုက်ပါတယ်။အဆိုပါအလုံးမှာတိန်းစောကဘောလုံးကိုရှင်ပန်းနဲ့ထည့်ပြီးရှင်ထုတ်ခဲ့ရကိုပက်ပက်ကွင်းကနေကြရပြီးမိအနီကက်ကထုတ်ပယ်ခံလိုက်ရပါတယ်။ဝေကစားချိန်27မိနစ်မှာပဲမြန်မာအသင်းကစားသမားတယောက်ရောအနေထားဖြင့်ပြန်ဘက်ကိုဆက်လက်ရှင်ပြန်သွားခဲ့ပါသည်။ဝေကစားချိန်26မိနစ်မှာဒေးဗစ်ခန်ရဲ့ပေးပို့မှုကနေမင်းမင်းသူရဲ့ကံချက်ဂိုးပေါင်းနဲ့အနှဲငယ်လေးလွှဲသွားခဲ့ပါသည်။ဝေကစားချိန်36မိနစ်မှာမင်းမင်းသူရဲ့ပေးပို့မှုကနေငိမ့်ချန်အောင်ရဲ့ကံချက်ပြန်ပက်ကိုသမားဖန်ယူနိုင်ခဲ့ပါသည်။ဝေကစားချိန်38မိနစ်မှာမင်းမင်းသူရဲ့ပေးပို့မှုကနေကျော်ကိုကိုကမြန်မာအသင်းအတွက်ဦးဆောင်ကိုစတင်သွင်းယူခဲ့ပါသည်။
အဆိုပါအသင်ကိုမှမင်းမင်းသူနဲ့ကျော်ကိုကိုရဲ့တွဲဖက်ညီရဲ့အခြေအဆက်ကိုမြင်တွေ့ခဲ့ရတာပဲဖြစ်ပါ යි ဝေကစားချိန်45မိနစ်မှာဒေးဗစ်တန်ကျော်ကိုကိုရဲ့တွဲလုံကနေကျော်ကိုကိုကပြိုင်ပတ်နောက်ခံလူနှစ်ဦးကိုကျော်ဖြတ်ကငယ်ချန်းအောင်ကနောက်ထပ်ဦးဆောင်ကိုတကုတ်ထပ်မံသွင်းယူလိုက်ပါ යි အသက်19နှစ်အရွယ်ငင်းချန်းအောင်ရဲ့ပထမဆုံးလက်ရေးစင်ပွဲဖြစ်သလိုသင်ကိုလည်းရရှိသွားခဲ့ပါ යි ဝေကစားချိန်55မိနစ်မှာမော်ရတိုက်အပြင်ခြေကကိုတကုတ်ပြန်လည်ရရှိခဲ့ပါ යි ဝေကစားချိန်82မိနစ်မှာမော်လတိုက်အသင်းရဲ့ထိုးခေါက်တိုက်စီးစင်မှုကိုဘုဒ္ဓမာတီဟာစီတူကအနာခံဖတ်ထုတ်လိုက်ရပါပြီ ဝေကစားချိန်85မိနစ်မှာရန်ပိုင်ရဲ့ဒေပိုမှုကနေတော်ကူကူရဲ့ကန်ချက်ပြန်တက်ကစားသမားတွေအသေးအတန်ရှင်းထုတ်လိုက်ရပါပြီဝေကစားချိန်မိနစ်90အရောက်မှာကျော်ကိုကိုနဲ့မင်းမင်းသူရဲ့တွဲလုံကနေကျော်ကိုကိုကမြမအသေးအတွက်တတိယဦးဆောင်ကိုထပ်မံသွင်းယူလိုက်ပါ යි လာကျင်အချိန်ပေါ်မှာမော်လတိုက်အသင်းနှစ်သိပ်ခြေပါကိုတကုတ်ပြန်လည်ရရှိခဲ့ပါသည်ဝယ်ပြီးမှာတော့တယောက်ယောက်မြန်မာလက်ရွေးစင်အသင်းဟာမော်လတိုက်အသင်းကို3-2ခုဖြင့်အနိုင်ရရှိသွားခဲ့ပါသည်2014ခုနှစ်အတွင်းကကျော်ကူကူရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲကိုပြန်လည်တင်ဆက်ပေးခြင်းဖြစ်ပါသည်ကြီးစုအားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်